အလူငွေတွေနဲ့ထမင်းစားနေရဆိုပြီးပြောနေကြတဲ့အပေါ်မှာအခုလိုပြန်လည်ဖြေရှင်းလာတဲ့ဆယ်လီပုတုပရိုက်တာလုပ်တဲ့ဆိုပြီးအလူငွေတွေကိုဘုံနေဆိုပြီးတော့ဆွဆွဲခံနေရတာကတော့ပရိုက်တာဆယ်လီပုတုပါဒီလိုဆွဆွဲခံရတဲ့အပေါ်မှာလည်းဆယ်လီပုတုကသူမိဘကချမ်းသာလို့အဖေလှုပ်ဆောင်ထိုင်စားပြီးပရိုက်တာလုပ်နေရဖြစ်ကြောင်းသူကအလူငွေတွေကိုတပြားမှမတုံကြောင်းပြောနေတာပါဒီလိုပုတုကဖြည့်ရှင်းလာတဲ့အပေါ်မှာလူတွေကြားမှာပိုလို့တောင်မှဝေဖန်မှုမြင့်တက်လာတာဖြစ်ပါတယ်။ပုတုကသူ့ရဲ့အဖေကသူတို့မိသားစုကိုထမင်းကျွေးနေရဖြစ်ကြောင်းရွာမှာဖုန်းဆိုင်တီထောင်ထားတာဖြစ်ကြောင်းပြောခဲ့ရပါ။ဒါပေမဲ့လည်းပုတုအကြောင်းကိုသိရသူတွေကပုတုရဲ့အဖေကအရက်သမားဖြစ်ပြီးတော့ရှောက်သီးဆေးပြားတွေမုံတွေလမ်းမှာလိုက်ရောက်နေတာတရက်ကို10 သိန်းဝင်လို့ဒီလိုပရိုက်တာအလုပ်လုပ်နိုင်တာလားဆိုပြီးတော့ဆွဆွဲနေကြတာဖြစ်ပါတယ်။ဆယ်လီပုတုဟာအစောပိုင်းမှာအခြေခံလူဒန်းစားဖြစ်ပြီးတော့ဟာတာဗီဒီယိုတွေတင်ရင်းနဲ့နာမည်ကြီးလာတာဖြစ်ပါတယ်။နောက်ပိုင်းမှာတော့ပုတုကပရိုက်တာဘက်ကိုကူးသွားပြီးခိုင်နှင်းဝေပရိုက်တာကိုထုံးမင်းတို့လှုပ်တယ်လို့မျိုးလူတွေကိုကဲတင်နေတာပါ။ဒီလိုဆယ်လီပုတုကပရိုက်တာလှုပ်တဲ့အပေါ်မှာချီးကျူးကြတဲ့သူတွေရှိသလိုတချို့တွေကလည်းဆယ်လီပုတုရဲ့လုပ်ရက်တွေကိုတန်နေရမကင်းကြတာလည်းဖြစ်ပါတယ်။ဒီထဲကမှထိုင်းနိုင်ငံမှာနေထိုင်တဲ့ Facebook ဆယ်လီမမိုးဆိုသူကပုတုဟာပရိုက်တာခေါင်းစဉ်တက်ပြီးတော့ရရှိလာတဲ့အလူငွေတွေကိုကိုကျိုးအတွက်သုံးနေတဲ့ဆိုပြီးတော့ဆွဆွဲတာပါအထူးသဖြင့်ပုတုဟာပရိုက်တာလုပ်ပြီးမှပြောင်ပြောင်ရောင်ဖြစ်ကတထေးပုံစံဖြစ်လာတာပါအစောပိုင်းမှာတော့ပုတုရဲ့မိသားစုကရွာမှာဆင်းရဲပေမဲ့အခုတော့ပုတုရဲ့မိသားစုဟာချမ်းသာလာပါပြီဒါကြောင့်ပုတုကိုရိုးသားမှုမရှိဘူးလို့ဆွဆွဲကြတာပါဒါပေမဲ့လည်းပုတုကတော့သူကအိမ်ပိုင်တောင်မရှိကြောင်းပရိုက်တာကိုအနစ်နာခံပြီးတော့လုပ်တာဖြစ်ကြောင်းသူ့ရဲ့အဖေကချမ်းသာလို့သားသမီးတွေကိုကြွေးထားနိုင်တာဖြစ်ကြောင်းပြောခဲ့တာပါကြည့်ရှုနေတဲ့သူတွေကရောဆယ်လီပုတုကိုယုံကြည်လားဆိုတာမှတ်ချက်ပေးခဲ့ပါအောင်ရှင်ဒီလိုသတင်းတွေကိုသိရဖို့အတွက် Smart Page ကို Like and Follow လုပ်ပေးခဲ့ပါဦးနော်